မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမန္တလေးတိုင်းစင်ကူးမြို့နယ်ကရွာသားရကျေးရွာမှာစစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေအထိုင်ချတက်ဆွဲနေတဲ့စစ်ကောင်စီတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပြည်သူ့အစီအကံတော်လှန်ရေးတပ်ဖွဲ့ People Servant Revolution PSR ကဇူလိုင်လ30ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ဇူလိုင်လ24ရက်နေ့ကနေသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးအဲ့ဒီစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ဖို့အတွက်နိုင်အနေငယ်သာကြာမြင့်ခဲ့ပါတယ်။စခန်းသိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားနဲ့ပြူစောတိအများအပြားတိုက်ဆုံခဲ့ကစစ်တုံးပန်း50လောက်ဖမ်းမိထားပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆဲနိုင်ခဲ့တယ်လို့ PSR ရဲ့တာဝန်ခံတဦးက TVV ကိုပြောပါရတယ်။အဲ့ဒီလိုဖမ်းဆီးရမိတဲ့စစ်တုံးပန်းတွေကိုတုံးပန်းဥပဒေနဲ့အညီထိန်းသိမ်းစောင့်ရှောက်ထားပြီးစခန်းသိမ်းတိုက်ပွဲကနေတဆင့်လက်နက်20နီးပါးနဲ့ခဲယမ်းတွေကိုသိမ်းဆဲနိုင်ခဲ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတော့ရဲဘော်2ဦးကြာဆုံးခဲ့လို့ဆိုပါရယ်။အဲ့ဒီစခန်းမှာရှိတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေက AR မြစ်ကမ်းဘေးကကျေးရွာတွေကိုဝင်ရောက်ပြီးပစ္စည်းတွေလူယူတာပြည်သူတွေကိုဖမ်းဆီးခေါ်ဆောင်ပြီးညှင်းဆဲတပ်ဖြတ်တာတွေမကြာခဏပြုလုပ်လေရှိရလို့သိရပါရယ်။စင်ကူးမြို့နယ်ကစစ်ကောင်စီတပ်စခန်းအားလုံးနဲ့စင်ကူးမြို့ကိုဇူလိုင်လ18ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့တပ်ပေါင်းစုတွေကအပြီးသက်တိုက်ခိုက်သိမ်းပိုက်ရရှိထားပါရယ်ရှင်။တနင်္လာရီမြို့နယ်ကလေတစ်ကျေးရွာကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့ဇူလိုင်လ30ရက်နေ့ညနေပိုင်းကလေကြောင်းကနေတဆင့်120မမဘုံသီးအမျိုးအစား73လုံးကျဲချသွားတယ်လို့ဒေသခံတွေနဲ့တော်လှန်ရေးတပ်ဖွဲ့တွေကပြောပါရယ်စစ်ကောင်စီဘက်က MI2 ရဟတ်ယာဉ်တစ်စီးနဲ့ပြန်တန်းလာပြီးအခုလိုဘုံကျဲသွားတာဖြစ်ပြီးတော့ဒေသခံတွေကပြီးခဲ့တဲ့ရက်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့လို့ဘေးလွရာကိုရှောင်နေတဲ့အတွက်ထိခိုက်မှုတစုံတရာမရှိခဲ့ဘူးလို့ဒေသခံတယောက်ကပြောပါရယ်လက်ရှိမှာတနင်္သာရီမြို့နယ်မှာလည်းမြေရည်ကြီးနေတဲ့အတွက်ဒေသခံပြည်သူတွေကရေဘေးအန္တရာယ်ကြုံတွေ့နေရတယ်လို့မြေပြင်မှာလည်းတိုက်ပွဲတွေကြောင့်တင်းရှောင်ထွက်ပြေးနေရလို့အခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့ဆိုပါရယ်တနင်္သာရီမြို့နယ်ထဲမှာလည်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေအနီးကပ်တိုက်ပွဲဖြစ်ပွားနေတယ်လို့တော်လင်းရဲဘော်တို့ကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့ကနေစတင်ပြီးအင်အား200ကျော်ရှိတဲ့စစ်ကောင်စီတပ်ဟာကျွန်းစုမြို့နယ်ဂျိုးတောင်ရွာဘက်ကနေနေမြေချင်းထိဆက်နေတဲ့တနင်္သာရီမြို့နယ်လေသိရွာဘက်ကိုစစ်ကြောင်းနှစ်ကြောင်းခွဲပြီးထွက်လာချိန်တော်လန်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ဆယ်ရဲကျော်ကြာတဲ့အထိထိတွေ့တိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပါတယ်ရှင်။ဖအံမျိုးကရေဘေးတင်ပြည်သူတွေကိုကူညီရမှာလှေမလုံလောက်မှုအခက်ခဲတွေနဲ့ကြုံတွေ့နေရပြီးကုန်စည်စီးဆင်းမှုတွေပါပြတ်တောက်နေတာကြောင့်ကုန်စည်မှုတွေလည်းမြင့်တက်နေပါတယ်။အောင်ခံသတင်းပေးပို့ထားတာပါရှင်။ဇူလိုင်လ30ရက်နေ့မနက်6:00နာရီဝက်ချင်းတိုင်းတာကျဲရဖန်မြို့မှာတန်လင်းမြေရာဆိုးရိမ်မှန်950စင်တီမီတာအထက်936စင်တီမီတာကိုရောက်ရှိနေပါတယ်ဇူလိုင်လ29ရက်နေ့ကတန်လင်းမြေရာ943စင်တီမီတာကနေအနည်းငယ်ကျဆင်းခဲ့ပြီးမြို့လင်းရက်ကွက်တွေမှာမိုးရွာသွန်းတာတွေကြောင့်ရေပြင်းလည်းကျဆင်းတာမရှိသေးပါဘူးဒါပြင်ရေပြင်းပြည်တွေကူညီရမှာလေမလုံလောက်မှုတွေကြောင့်ခက်ခဲတွေရှိနေတယ်လို့လူမှုကွန်ရေးသင်းတွေကပြောပါတယ်အဲရလေအကွာပို့နေကြောင်းဟိုတချို့ကပြည်ပြည်ပြီးနေတယ်ဆိုတော့ဘာမှမဟုတ်ကိုမနစ်ကတော့လည်းစီတစည်းနဲ့လိုက်ခိုးတာပြောင်ထောက်သွားတယ်လေအဲ့လိုမျိုးဖြစ်မှဆိုတော့တချို့ကတီဗီနော်အဲ့တော့ဝူစားဖို့ရည်စမ်းနေလိုက်ပို့ပြီလားရည်စမ်းလို့ခောက်ဆွဲကြောက်တော့ခက်ခဲတော့စီမလုံလောက်မှုပေါ့ဟိုဆက်တက်ဖက်စီနဲ့လည်းမရဘူးခလေးတရားတော့ရည်တရားနေပြီးတော့ဆွဲပေါ့ဂျိုးနဲ့ဒီအိမ်ကြီးရောက်ပေါ့တချို့ကအစီအနေဖြော်ပေါ့ဘာလို့ဟိုလမ်းကျူလမ်းကြားအိမ်ကြီးရားဆိုတော့ကိုကဆက်နဲ့လည်းမရဘူးလေအထောက်ပူစနေရတော့ဒီခက်ခဲပေါ့ကျွန်တော်တော့ခက်ခဲမရှိပါဘူးအေးဆေးပါပဲဟမ်မြို့ဘကရက်ကွက်9ခုလုံးရေဝင်ရောက်ခဲ့ပြီးလူကြီး1000ကျော်ဟာကယ်ဆယ်ရေးစခန်းဆက်နှစ်ခုမှာကိုလုံနေရပါတယ်တံလီမြင့်မြင့်တက်လာနိုင်တာကြောင့်မိနေပိုင်းကပြည်သူတွေကြိုတင်ပြောင်းရွှေ့နေထိုင်မှုမိပြဌာနကလိုက်လံသတိပေးကြော်ညာခဲ့ပြီးမြဲရက်ကွက်အုပ်ချုပ်ရေးမှူးကြီးရဲ့အားနည်းချက်ကြောင့်ရေပေးတဲ့ပြည်သူတွေကိုရွှေ့ပြောင်းရမှာအခက်ခဲတွေနဲ့ကြုံခဲ့ရတယ်လို့လူမှုကွန်ရက်အသင်းတွေကပြောပါတယ်ဇူလိုင်လ28ရက်နေ့ကစတင်ပြီးရေကြီးရေချမ်းတာတွေကြောင့်ဖန်ရရန်ကုန်ခီးတည်ရင်တွေကွန်စီတင်ရင်နေရာရနာထားရတယ်လို့ဖန်မျိုးဝေးပြေးရင်လိုင်းတာဝန်ရှိသူကပြောပါတယ်။ဟိုတာထွက်လို့ရလောက်တော့မကြသေးဘူး။ဒီကဘယ်လောက်ရှိအောင်မလဲ။ငါးလက်မ6လက်မလောက်ပဲကြသေးတယ်။ဟုတ်တယ်ဟုတ်တယ်ဒီဖန်ကတော့ဖန်ရင်လိုင်းတော့ဒီစီမမထွက်သေးဘူး။ဖန်လောက်နည်းနည်းထွက်ကြရင်တော့ထွက်ကြမှာပေါ့။ဟုတ်ကဲ့။ဟုတ်တယ်ဟုတ်တယ်ဦးကွန်စီတွေလည်းဖန်လာလို့မရတော့အကုန်လုံးဈေးတွေတက်နေတယ်ဖန်မြို့မှာရေကြီးရေရှမ်းမှုတွေကြောင့်ကုန်စည်စီးဆင်းမှုတွေပြတ်တောက်ခဲ့ပြီးကုန်စည်လုံးကြီးမြင့်လာပြီးဖြစ်ပေါ်နေပါတယ်။ပေါ်ဆန်းမွေစိန်နစ်စာတဲ့ကျက်35,000ကနေကျက်36,000၊ဆန်ကျန်တဲ့ကျက်32,000ကနေကျက်33,000၊ကျဲဥတလုံးကျက်900၊ချမောင်တစီကျက်900၊ကစွန်ရစီကျက်900
Alu tu betul, jat cawang ni, jat setang. Tapi tu kalau 95, tang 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 ayah jat di zaman ni, mesti kebal ni. Kau ni nunjuk mana ni jat cuita sah tang ni abi. Dia aku dia makan yang jauh tu, makan ni kat jauh bal ni. Okay, ada hosa ni, ni aku nak lepas ni, ni aku nak lepas ni. Nampu tu alu tu ni, wah kau ini lagi kat kiri dia kat jalan mah. Oh, ini ni alu tu kau ini lagi kat kiri dia ni. Aku cuma buat dia suka bo. Sudah sahaja lah, alam alam di luar ni ni cerita sahaja ni jalan lah. So, tak mesti jauh dia mungkin nanti jauh pun ada no. Di luar sini pun kulai sini pun di sini dia sahaja lah. Alam ni buat. Oh, terus terus sudah. Aku ada show bila tu deh. Nengau tu nengau bawa dia sana ni ada di luar sini dah. Anu, hujan tinggi ni luar ni ada di sana. Kau yang ni siapa yang cerita ni ada di sana sudah ni. Kami ni tuan tanam ni, tanam macam semi ni, tanam ni sahaja ni dia. 所以，没得叫人要死个大家，潘南北江阴水鸡，庙里庙内的嘛，业绩也羡慕的，去帮你玩嘞。那边就来那东山的伢内外地开门街呀，今年的伢内家没提穷家比，别到来过边没进来嘛嘞。那年也做开门街的呢，今年的幕布拉内内路，木子拉个土边他玩嘞，知道？看吗？ ไทยเมียวบ้านเชียงใหม่เขียนเชียงดาวมิวเนก้าไทยเยอะพอเว้นโนกูเป็นแค่บีทวีลมยาวนี่เลยมุ่ยกงเดลาวมิวดาโตกูพันสียามีบุแต่เรื่องเป็นไงบ้างสงเวยพังอาเดนชิมีเมลุไทยเยอะพอเอกจีนยาทบาร์เลยลาวมิวดาอัตตาโตซะคนนั้นเนี่ยเย่ไหนจะอินจักก้าฮะจังโมไทยน่ามาปงเดนกันสังลุพยาบาร์เลยตัวมุ่ยเสียว่ายังเว้นเนี่ยจังเย่ส่งดาวเด็กาเตรียมยาชิลุเวยูดูยังสังบีจุลัยลาสเตียนเนี่ยก้าตัวเอ็มมาตัวยาพันสีเกบาร์เลย นายจะก้าก้าพันมาแค่เมื่อตอนนั้นเนี่ยพี่ขับทัวร์ไปตัวเราจ้าน้าวัยเนี่ยมีเยอะพอยก้าเยอะจะจีดูที่ส่งมีเยอะจะจีดูที่ยาชิเกบาร์เลยตัวกูพันสียามีบอกเยอะพอยเวนเอ้าเนี่ยเนี่ยมีเรื่องมาไล่หลังชาวพุยเกบเม่พันลุงมีราจ้าเตรียมไปเย่พันนัดเต็งสุชาเมลุเยอะพอยก้าจีนยาทาวาร์เลยแต่เป็นเมื่อยาบังนั่นเสียนิบาจามีเนี่ยที่พันมันมีดีราจ้าต้องเว็บพันนัดเต็งงานเนี่ยพันอาเต็งที่ตัวมีเป็นเมลุทบยันลาละวะ ตัวหามีมาหนึ่งเงี้ยแชมป์ที่เป็นมาโคลงนี่ลูกเดินยาละจ้าแต่พันหนึ่งเงี้ยต้องเว้นชีดูเรื่องนี้เนี่ยที่อยากเห็นพันมีเย่บุบังสามเว็บเบอร์กุญย์ดังทารีลูกขยันเยอะพอต้องเว้นชีดูกับเบลดาวาร์เองเดี๋ยววิ่งมีแต่ใจเนาะส่วนใหญ่ชีทายตรีนี่ก็จะช่วยยาละวะอารมณ์จะจุดมาเองมากระวังดีบ้า